အားလုံးပဲမင်္ဂလာပါဒီနေ့အကြောင်းမှာဆွဆွမျိုးပွဲနေ့ပွဲနေသမီးအခမ်းအနားနေ့ဒီဗီဒီယိုမှာတော့ဒီပွဲဆွဆွမျိုးရှိခိအပြင်ဒီတနေ့လုံလိုက်လေထားတာကိုရိုက်ပြထားပါတယ်ပြီးတော့ဖူကူအိုကာမှာရှိတဲ့မြန်မာစားတောက်ဆိုင်ကိုလည်းလိုက်ပြမှာပေါ့အဆုံးထိလိုက်ပါကြည့်ကြပါဦးパート1卒業式グラジュエーションセレモニーကျောင်းရှိခွဲအရောက်ရောက်မှာဆိုပေမဲ့ရှစ်နိုင်မှလို့ခုမှဝတ်စာအသေးအတန်လဲနေကြပါဘူးပြည်နေတယ်ဆိုပေမဲ့ဒုတိယနေ့ကျောင်းသားတွေအတွက်ပါကျွန်တော်တို့ပထမနေ့ကျောင်းသားဖြစ်လို့တနေ့ကျန်ပါသေးတယ်ဝတ်စားလဲပြီးတော့လူတွေကပွားနေစပင်းဒီနေ့ကြည့်ကောင်းအောင်လုပ်ပါအားလုံး ready ဖြစ်လာတယ်တော့ပါတော့စုနေစတော့ကားနဲ့တော့မထင်လိုက်ပါစပိန်နဲ့တော့မှာပါကျောင်းရောက်ပါခွဲလူစီးနဲ့ဆင်းလာဒီရချင်ဆရာမပြောမလဲဆိုတော့ဒီဆိုရောက်အခမ်းအနားစပါတော့ခဏပြရတယ်တပုတ်ကြီးပြန်ပါ这个猫尾上头了，はい。这个呢，わあ、嬉しいよ。嬉しい。とても嬉しい。そう。ダビからも。ああ、福岡へ遊びに行きますよ。住みたけ？ああ、そう。本当ですよ。オッケー。ဒီနေ့ဘယ်လိုခံစားရလဲ speech ပြောရအာဒီနေ့စောစောပြောစေးတွေအတွက်တကယ်ကိုအမဲတဲ့တူပါကျမတို့လည်းနောက်နှစ်ဒုတိယနှစ်ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်ကျမတို့တိုက်တော့အမွေးဝတ်ပြန်လာမှတကယ်ချင်းတပုတ်ထဲရကြပါသေးဒါတော့ဒီပေါ်တကယ်ချင်းပေါ့ဟုတ်တယ်時それは別々よ時々は大変時々は嬉しい時々怖い時々မတို့ကူကျောင်းကိုသွားပြီးတော့စပိန်ယူပြီးတော့အဆောင်ပြန်ပါမယ်ပြီးရင်ဝစားရိုက်လဲလက်ပြီးရင်ဖူကူကောက်သွားပါမယ်ပြန်ရောက်ပါပြီခုဆိုရင်ဝတ်စားလဲပြီးတော့ပြန်သွားမှာပေါ့လူစုရည်ရအောင်パート2太宰府店マング太宰府店マングဘူးကမျိုးတယ်တော့မှာပါဒါဆိုင်ဖူတော့ရထားနဲ့စစ်စီ是的，他们给咱们都来是，来咱们来是来你给咱。ဒီမိုင်းနောက်ဆုံးခရီးပေါ့နော်ဒါနောက်ဆုံးခရီးပေါ့နော်ဒါနောက်ဆုံးကငါသိမှာမဟုတ်လားနောက်ဆုံးခရီးလေကျောင်းထွက်သွားပြီဆိုတော့ဒီပေါ်ကနဲ့ကျောင်းထွက်ပြီးတော့ယောက်ျားကြီးတော့မှာပါချင်းဒါကြောင့်ခန်းထဲမှာလည်းအငယ်ဆုံးအငယ်ဆုံးဆုံးပါဟုတ်ကဲ့ရှင်းရပါသူ့ယူမဲ့လူကမရှိဘူးတောင်းထားလူလည်းကြိတ်တူပါဒီနေ့ကအရန်လည်းမအေးသလိုမိုးလည်းမရွာပဲရာသီဥတုကတော့တားရအောင်ဒီဘက်လေးလေးလာပါဘယ်ရရမိုင်းကတားပါရဝတားပါရမဲသားပါရ
မဲပန်းလည်းအများကြီးပွင့်ရတွေ့တယ်ရှုခင်းကအရန်လာတဲ့ပုံတွေရိုက်ကြတော့ကျွန်တော်ပါဝင်ပါမယ် ဒီမလေးနဲ့ကျွန်တော်နဲ့ဘယ်သူလာလဲ အခု okay ရတော့ရောက်နေပါတော့ဒါစစငါပြေပါတွဲလေးပေါ့ နည်းရဲတာလားအဲ့ဒါကြီးတက်ဝင်ကြပါ アートサンプレイグラウンド ကစားကွင်းအသေးစားလေးပေါ့ဒီရောက်ချင်ရူရာကိုစတာပန်းစီကြတယ်တမန်တော့အပြင်ဂိမ်းဘောဝင်တွေကတခါတည်းဝယ်လို့ရတယ်လို့အထက်ရောက်မှလည်းဝယ်ခဲ့တယ် ကူစီပါတော့မယ်ဆောင်းရဲ ဒါစီမထင်တယ်ဟုတ်တယ်နော် မလေးစီးတဲ့အချိန်မှာတော့အထုံးတွေကအောက်မှာခြံခဲ့ရတယ်အမှန်အဖုန်းနဲ့သုံးလို့မရပါဘူးဒါပေမဲ့ဗီဒီယိုရိုက်နေမလို့မရရအောင်နေတော့ရလိုက်ပါတယ်ဘိုးကြီးဘလို့အော်လာခေါ်ရတော့ဘလို့အော်လာလဲဒီဒီတော့ကောင်းလိုက်ပါဘလို့အော်လာလဲဒါမှတော့စိတ်တွေပဲရအောင်စိတ်ချတဲ့တစ်ချမ်းနဲ့တွေ့တယ်这边俺月拿着我带呀，看多少好，好，等你一路喂，第三问到我第三问，这边我一个。 ဖိုင် အဲ့ဒါပြန်နေရေရောဆိုင်ရင် 这个然后也后面天马这个样子。 free to ဆောရနေတယ်ဆောကြရင်ခဏနားကြ အဲ့ပြီးတော့ကစားကွင်းရဖြစ်ပြီးတော့ アート4音テアテンポラリールーフトップ တရားကြီးနဲ့ပတ်သက်ရင်ကျွန်တော်တပီတော့အတူရရတယ်ဒီမှာလာစုတောင်းကြရပြောတရားကြီးမှာလူငယ်ကြီးရဲ့ဖခင်မှာတော့စုတောင်းကြတာပေါ့ アートのバーミーズレストランカラオケ ခုအရီဒိုင်ဆိုင်ဖူးမှာပဲရှိတဲ့မြန်မာစားတော့ဆိုင်တော့မှာပေါ့နော် The next video ဆိုင်နမဲတော့ဝင်းမှာမနောက်နဲ့တော့မနောက်နဲ့ဝင်လာတဲ့မြန်မာငွေတက်ပြီးပါ
ပြီးတော့ဒီမှာမြန်မာစားတောက်ကုန်ချိုင်းလည်းရပါတယ်ငပိငချောက်စီတုံမဟုတ်ရင်ကနဲ့မလာနဲ့စသည်ဖြင့်ဆုံးရပါတယ်ဒီမှာအရက်ဘီယာလည်းအဆုံရပါတယ်ပြီးတော့မြန်မာအစားတောက်လည်းအကောင်လုံးနှိပါရပါတယ်မဟုတ်ရင်ကရခိုင်မုတ်ဒီနံပါတ်ထောင်းစုံတုံးရအဆုံရပါတယ်ပြီးတော့ဒီမြန်မာစားတဲ့ဆိုင်မှာမြန်မာချင်းနဲ့ဆိုလို့ရတယ်မို့လို့မြန်မာချင်းပဲလိပ်ပိတ်ဆိုခဲ့ပါဒီမှာရလည်းပျော်ဖို့ကောင်းခဲ့ပါတယ်ဆိုရင်လည်းအမေကိုတတိယဝါဟန်လို့နဲ့အဖေကိုတတိယဝါဟန်လို့နဲ့တခြင်းတွေကတော့ကြားတဲ့အတိုင်းပါပဲလက်ပြဆောင်ပေးဝဲဆောင်ဝဲတယ်ရောဒီနေ့က မနက်ဒီနေ့ပြီးမနက်ပြန်ဆောင်းခွဲရှိတယ်ဒါပေမဲ့လည်းဒီညစားလို့လည်းမပြီးတော့ပါဘူးပြန်တော့မယ် ဟုတ်ကဲ့ပြန်မအောင်မယ်ပြန်အောင်မယ်တော့ကိုစပါလေ ပြန်ပါပြီပြန်ပေါ့အပြန်လို့ဆိုရင်အတန်ကသူတို့ဖြစ်သွားပါတယ် အတန်တွေကတော့ချားတဲ့အတိုင်းပါပဲအတန်တွေကတော့ဒီလိုဖြစ်လာတယ်ဘာမှလုပ်လမ်းမို့တချစ်ဆိုးလာတာပါဟုတ်လားတော့ဒီရမို့ဆယ်သိန်းလေးငါးတယ် ပို့တော့မှာပေါ့နော်အဲ့ဒါကိုပြန်မရောက်ကြဘူးဒီကဆောင်ပွဲဖြေအောင် ညက်ပြန်ဆောင်မပြရမှာတော်ကြိုက်ပါမချက်သေးဘူးပြောပါဒါပေမဲ့တရှင်းနေတော့ဆိုးလာတယ် ဒါမဲ့လည်းဒီနေ့ဒီမလာပဲစားလို့ရစားဘယ်တော့မှရမှာမဟုတ်ဘူးအဲ့ဒါဒီ ရေးတဲ့ချလို့ပြီးပါ ဟုတ်နော်ဒီဒီမလာ တညာလဲဆိုမမီတော့ဘူး ဟုတ်တယ်အဲ့တော့ညအဲ့ဒီကအဲ့ဒီအုံနောက်ကြီးထားပြီးကြားတော့ဖြေတာပဲကောင်းတယ် Okay fighting ပြန်နေပါပြီကွာ ဒီဝဲပြလာ တော်လို့နာ ကျွန်တော်လည်းမသိသေးပါဘူးဒီကတော့ဒီလောက်ပါပဲ အားလုံးပြီးတော့ပြောင်းနေပါပြီကွာ အားလုံးပါပြီမနေ့ပြန်ဆောင်ဝဲဖြေရပါတော့မယ် ပြန်လည်းဝေးရှိပါလေ